cuma Malaysia mah tua reka, cuma caw yun reka. Cuma rule Malaysia mah belau doh mah luri ka caw dale soye. Cuma asalunga cuma tapi mah caw ba. Tuh ye caw yun jengu mienbiro cuma ba caw lara pse de. Papi lo leso hoyang doh reka. Luri ka le, ini alok nani ya beni de. Ani nani ya aje mah. Ingane alok tua re lama. Piem piwi tua re. Alok teh yau yile, lolong cung cung meni de. Tapi zai na alok he mah we sare. Pire kama, alo pibi soyele, nyam pire biro teru nere asam negu. Teka puye nama nyam. Tori bari piu cia tuan ha, tu kala besu. Tiang kau biro, nyam pun biro, ini embogu pita cia lah sini. Alo di cawyun, alo mew cawyun jene ma. Payah ke alo lulu maya bu sini. Tiri cuma le Malaysia u yap baru, teru ya cawyun jenga cuma siu kusa lah. Cuma le be cawyun lah. Ha, ngam Malaysia mana belu lulu mule, ngah. Jadi pemimpin belu lomble, asam pemimpin belu lomble, doa yau yang belu lomble. Kalau macam cuma senjat ni le, atau cuma cuma bahasa le di lah. Cuma payah ni cuma ni balut cing le, so cuma mesti kehun pade. Tiada culu le, kau yang cawu jenis mana ni le, atau cuma lo payah ni tiada balut cing le, so aku mesti bu cing le lah pade. Payah ni ngam mesu ni atau cima le amur ego lo cing le. Kuna siapa pihon tu le? Cima le nama ilah kanari. Tiada nanyan teh ma biad ke loh cene. Cuma ru mita sura ma deh makau. Cuma ru nanyan teh ma bela. Payah cima le amurego. Cuma ru netu loh cene apa cene? Tapi meteng a cawyun ni mesoye. Kure ma ben nene mesoye. Cuma ru tu asam tiere niya. Tetap tetap cene niya teh ma ben nene mesoye. Payah ke lolo meyabu. Payah kita cuma rone itu, lolo cene ka. Cuma rogo kurega ni tulah kain apa sih? Hallelujah, Hallelujah. Tapi cawu cene ka ni cuma rogo tulah boyan tu lo ade. Tapi cuma atas cawu ni pe. Malaysia mah yau de, cawu cene mah ni thai ne, ni thai mah endong, ini mah ni re, lolo tuare. Jadi le cuma kali, lolo ni ne cuzare lure mah pare. Lolo takhu be malu, cuma lolo nak ku lode. Cau yang jenis macam apa atas sini me? Alu nak kulo de, mana tuar de? Alu tak kulo macam alu de? Ni nesoi nampak alu tak kulo tuar de? Tapi nego alu alu de? Tapi mana eh cing lina ibe si de cuma apa? Tapi cuma jalan ro bahasa lale solusi. Cuma atas tarik mana? Ningui muri ka sate me ni ajula. Cuma senzar de, ngah sayu lo me opsi ne. Ngah ye buaga bama le adai pemshiu. Cuma belang tirau senzar le soi. Buaga di time me soi no. Tiada apa kau ni elu sahde bi cuma senzalar. Hayat kena cuma aku, adik kau mas sabiro segala piolar apa cile. Ngati ye, betul amane sahde bi cuma senzala. Cuma tiade, cuma ikau muku tu absen soi no, tiade cuma ngaji tu ayam ati cha. Tapi memang adik mas sabiro payah aku shalar. Yesus lo jauh, cuma atas sekolah ni mah Yesus aku mimik kejam pasiam je, nak kaya shalar. Bawa mah akau zumno ya aku bayar saya lah, sedih. Hallelujah. Ini Yesus tu cuma datar mah jauh lari kama. Cuma tiada Yesus ha, cuma aku cinta itu pilih. Cuma ye apa dia alam aku sejauh pilih. Cuma aku lakukan apa ya, long lakukan itu pilih semua aku. Cuma sate miti lari. Tuh cuma datar mah niha pilih ha. Cuma sate mih Yesus aku pilih. Yesus cuma Cuma tu be, cuma sepi atas mesin cenobu. Kurut tu cuma atas cincinnya. Kurut tu cuma aku tomba. Cuma aku kurut atom piu balu. Cuma sabi ro sudau ne. Anak mesti sudau ne kali. Cuma ye atere ma. Piang le murip salar. Hallelujah. Mesti ti lah. Payah tengah mesti atere ma yau ye le. Di time mesti mana ro. Mesti atas jah piang le lah lah sini. Hallelujah. Cuma bahagia ni lah le soye. Aje nonga alone, ene, cawu mune, tuala ni le, amiod mite yoga. Cuma mah tu mian cep pucau tete yoga sih. Bahagia le soro. Cuma kali seye le mita sura mah mui lah rap sini tu. Cuma kah seye le atau cawu lo, tu mian kum mien, cici mien le, koko kum mien, tete mien le, se cawu mule, ange mule ne, apa sih le lu te yau pilih. Tapi Jimnya deh payaga, cuma nolong nara mana jula biro, cuma sakat deh koro, cuma aku koro tu toma, koro tu cuma cincinnya lo payaga pioreka, payaga cuma ateh mana piaume biro, balu piaume lah deh so, cuma kah yejine lu dia opsi lah, Hallelujah.
ဖယားသခင်ကဂီတောင်နဲ့တွေ့တဲ့အခါမှာဖယားကအချားအရာတွေဘာမှအရင်မလုပ်သေးဘူးဂီတောင်ကိုကောင်းငင်တမန်ကိုဆေလွတ်ပြီးတော့ပြောတယ်ဘာပြောလဲဆိုရင်အချင်းခွန်အားချီတော်စွတ်တူရဲလို့ဖယားကပြောတယ်ဝေါဟာလေလုယာဖယားသခင်ကဂီတောင်ရဲ့ကြောက်ရွံ့ခြင်းတွေထဲမှာယဉ်သူတွေကိုကြောက်ရွံ့ပြီးတော့ညတကောင်မှာပုံရှုံးခွေရှုံးနဲ့လာပြီးတော့စပါးလိနေတဲ့လူတယောက်ကိုဖယားသခင်ကပြောတယ်အချင်းခွန်အားချီတော်စွတ်တရဲဖယားအုံပြုမဲ့သူတွေကိုဖယားသခင်ကရဲရင်စေချင်တယ်ဖယားကအဲ့ဒီလူတွေကိုသူ့ရဲ့ရဲရင်ခြင်းနဲ့ဖြစ်ပေးတာဖြစ်တယ်အာမင်ဒီနေ့ကြောက်ရွံ့ခြင်းကသင်နဲ့ကျမကိုကြံခဲ့စေတယ်ဖယားရဲ့ရဲရင်ခြင်းကဖယားထားထားတဲ့ဘန်းတိုင်းကိုကျမတို့ကိုရောက်ရှိစေတာဖြစ်တယ်အဲ့ဒီလိုပဲကျမအသက်18နှစ်မှာဖယားခင်ကကျမကိုသူ့ရဲ့ရဲရင်ခြင်းနဲ့ဖြစ်ပေးလာတယ်အဲ့ဒီခါမှာကျမကအရင်ဆာရာအေးမဟုတ်တော့ဘူးဖြစ်တယ်အရင်တော့ကကြောက်ရွံ့ခြင်းနဲ့ကိုယ့်ကိုယ်သိငယ်ခြင်းနဲ့စိုးရိမ်ခြင်းနဲ့အသက်ရှင်တဲ့အချိန်ကနေကျမထွက်လာပြီးတော့ဖယားခင်ကကိုရောကိုရောတကျမသက်အသက်တည်းခနဲ့သူဖြစ်စေမယ်ကိုရောချွတ်ချမအသက်ရှင်မယ်ကိုရောချမကိုသုံးပါဆိုပြီးတော့အသက်ရှင်တဲ့သူတယောက်ဖြစ်လာတယ်ဟာလေလုယာညီကောင်မတို့ဒီနေ့ချမတို့အထဲတွေကကြောက်ရွံ့ခြင်းတွေကိုဖယ်ရှားမယ်ဆိုရင်ဘုရားကငါသင်တဲ့ချမကိုစတင်ပြီးတော့အသုံးပြုလာမှာဖြစ်တယ်ဒီနေ့မှာဘုရားကငါဒီကြောက်ရွံ့ခြင်းတွေလူတွေရဲ့အထဲတွေမှာစိုးရိမ်ခြင်းတွေတိမ်ငြိမ်ခြင်းတွေကြောက်ရွံ့ခြင်းတွေဘုရားကတိုက်ထုတ်ပေးမှာဖြစ်တယ်သင်အခြေထဲမှာကြောက်ရွံ့နေတဲ့ရတဲ့ငါ့ကိုဘုရားကသုံးမသုံးမမလားငါ့လိုလူကထိုက်ချက်မမလားငါ့လိုလူကိုဘုရားကချီးမြှောက်ပါမလားသင်နေတဲ့ရတဲ့ဒီနေ့မှာခေတောင်ကိုဘုရားကစကားပြောတယ်လို့ပဲဘုရားကငါ့တင့်ကိုပြောနေတယ်အချင်းခွန်အားချီးတော့စွတ်တွေငါ့တို့တက်ရှင်ပါမင်းကငါ့ကိုရွှေ့ထားတယ်ဘုရားကငါ့တင့်ကိုခေါ်နေတာဖြစ်တယ်ကျမအသက်18နှစ်မှာအဲ့ဒီခေါ်တံကိုကျမကြားခဲ့တယ်။ကျမဘဝကိုဖရားအတွက်အသက်ရှင်ဖို့ကျမဆုံးဖြတ်လိုက်တယ်။အဲ့ဒီအတွက်ကြောင့်ဒီနေ့မှဒီနေရာမှာကျမမတရက်နိုင်တာဖြစ်တယ်။ဒီနေ့မှကျမဖရားအသုံးပြုတဲ့အသင်းတော်ကိုဦးဆောင်တဲ့လူတစ်ယောက်ဖြစ်လာတယ်။ဂျေဇုတို့ကြောင့်ပြီးခဲ့တဲ့အင်္ဂါနေ့ကကျမတို့အသင်းတော်ရဲ့10နှစ်ပြည့် anniversary ကျမတို့လုပ်ဆောင်တယ်။ hallelujah ကျမပြန်စဉ်းစားတယ်10နှစ်ဆိုတဲ့ကာလကနည်းနည်းတိုးတဲ့ကာလတော့မဟုတ်ဘူးတော်တော်လေးကြာရှည်တဲ့ကာလဖြစ်နေအဲ့ဒီ10နှစ်တာကာလအတွင်းမှာကျမချိန်ချောင်းမှုအမျိုးမျိုးနဲ့ကြုံရဘူးတဲ့ဒုက္ခတွေအမျိုးမျိုးနဲ့ကျမကြုံရတယ်ပြဿနာတွေအမျိုးမျိုးနဲ့ကျမကြုံရတယ်ကျမတဲ့အသက်ကြီးတဲ့လူတွေကကျမကိုချိန်ချောက်တာတွေလည်းရှိတယ်ကျမကိုမထီမဲ့မြင်ပြတာတွေရှိတယ်ကျမကိုမလိုတာတွေရှိတယ်ဒါပေမဲ့အဲ့ဒီအရာတွေအားလုံးကိုမကြောက်ဖဲနဲ့ကျမတိုးလန်နိုင်ခဲ့တယ်ဘာကြောင့်မလို့လဲဆိုတော့ဖခင်သခင်ကကျမအထဲမှာရဲရင်ခြင်းပေးလို့ဖြစ်တယ်ဒီလိုလူအချို့တွေကဖခင်ထားထားတဲ့ပန်းတိုင်းကိုသွားဖို့ရန်အတွက်ဂျာထဲမှာအခက်ခဲတွေတိုက်ခိုက်မဲ့သူတွေတင်းကိုစိန်ခေါ်တဲ့သူတွေညာစွာနဲ့ကြုံရမှာကြောက်ရွံ့နေဒါကြောင့်မလို့သူတို့ကပန်းတိုင်းကိုမသွားကြတာဖြစ်တယ်။ဒါပေမဲ့ဘုရားသခင်ကအဲ့ဒီပန်းတိုင်းကိုသွားနိုင်ဖို့ရန်အတွက်တင်းအထဲမှာရဲရင်ခြင်းကိုပေးခြင်းနဲ့ဟာလေလုယာဒီနေ့တင်းအထဲမှာရဲရင်ခြင်းရောက်လာရင်တင်းကအရင်နဲ့မတူတော့တဲ့လူတယောက်ဖြစ်လာမှတေချာတယ်ฮาเลลูยาအဲ့ဒီရဲရင်ချင်းကဖခင်ကပေးတဲ့အခါမှာဖူးချတယ်ညီကောင်မောင်မတို့ဖခင်ကရဲရင်ချင်းပေးတာလေဂီတောင်ကိုဘလို့လာပေးလဲဆိုတော့ကောင်းကင်တမန်ကိုစေလွတ်ပြီးပေးတာဖြစ်တယ်အာမင်အာမင်တရားဟောပြီးပေးတာမဟုတ်ဘူးတဘာဝလုံးဖခင်ပေးတာဖြစ်တယ်အာမင် supernatural encounter hallelujah ဂီတောင်ကစပါးလေးနေတဲ့အချိန်မှာကောင်းကင်တမန်ကသူ့ကိုလာတွေ့တယ်ငါတမန်ဆိုဘာကိုပုံဆောင်လဲဖယားကြီးရဲ့တဘာဝလို့ဖြစ်ခြင်းကိုပုံဆောင်တာဖြစ်တယ်။ကောင်းကင်နိုင်ငံရဲ့အရာဖြစ်တယ်။ဟာလေလုယာ။ဒီနေ့ကျမတို့ဟာဖယားကြီးရဲ့ရင်ခြင်းနဲ့ဘေးအချိန်မှာပြည့်ဝမယ်တိလာညီကောင်မောင်တို့ဖယားကြီးနဲ့မျက်နှာချင်းဆိုင်တွေ့တဲ့အခါမှာဖယားကြီးတဘာဝလို့တွေ့ဆုံခြင်းကိုခံစားရတဲ့အခါမှာသင်ဟာတဘာဝလို့ရဲရင်ခြင်းနဲ့ဘဝတတားမှာခံစားရမှာဖြစ်တယ်။ကျမဘကျမရဲ့ကိုတိတဲ့သူတွေရှိတယ်ကျမကြောက်တတ်တယ်အားငယ်တတ်တယ်ဒါပေမဲ့အဲ့ဒီလူတွေကလေကျမကိုပြန်တွေးတဲ့ခါဆာရာဟေးနင်မတူတော့ဘူးတော့အရင်တော့ကမင်းမဟုတ်တော့သလိုပဲအခုရဲရင်နေပြီအခုဖယားကဘာမဆိုလို့မေဆိုရဲစိတ်တတ်တယ်ဝင်လာတယ်ဖယားကနေဆိုဘာမဆိုဖြစ်နိုင်နေဆိုရဲအရာတွေကိုယုံကြည်လာတယ်ပြဿနာတွေကိုရှင်းဆိုင်နိုင်တယ်ပြဿနာတွေကိုအောင်မြင်လာတယ်အဲ့
ဲ့ခါမှာသူတို့ကကျမကိုမေးတယ်ဘာဖြစ်လို့မင်းဒီလောက်ပြောင်းလဲသွားတာလဲသူတို့သိတယ်ဒါဟာတဘာဝမဟုတ်ဘူးဖြစ်တယ်တဘာဝပြောင်းလဲခြင်းမဟုတ်ဘူးဖြစ်တယ်ကြားစရာကောင်းတဲ့တရားဟောခြင်းတွေတစ်ခုကိုနားထောင်ပြီးပြောင်းလဲသွားတာမဟုတ်ဘူးဖြစ်တယ်ကြားလို့ကောင်းတဲ့တရားဟောပွဲတစ်ခုကိုသွားခဲ့လို့ပြောင်းလဲတာပဲမဟုတ်ဘူးအဲ့ဒီရာတဘာဝလို့ကျမအထဲထဲမှာပြောင်းလဲသွားခြင်းဖြစ်တယ်ဒါပေမဲ့အဲ့ဒီတဘာဝလို့ပြောင်းလဲတာဘာကြောင့်မလို့လဲဆိုတော့တဘာဝလို့ဖယားနဲ့တွေ့ဆုံခဲ့လို့ဖြစ်တယ်ဒီနေ့ဒီနေ့မှာရှိတဲ့ညီကောင်မောင်မတွေသင်အသက်အရွယ်ဘလောက်ပဲရှိနေပါစေသင်ဘလို့လူပဲဖြစ်ပါစေဒါပေမဲ့ကျမသင်ကိုစံငတ်စေခြင်းနဲ့ဒီနေ့မှာဖယားသခင်နဲ့တဘာဝလို့တွေ့ဆုံဖို့ရန်အတွက်လိုအပ်တာဖြစ်တယ်ဒီနေ့မှာကျမတရားဟောတယ်။သင်ကျမရဲ့တရားဟောချက်ကိုကြားသွားတယ်။နားထောင်လို့ကောင်းတယ်။အော်ဆရာမဆာရာဒီနေ့မှာရေးရင်ချင်းအကြောင်းဟောသွားတယ်။ရေးရင်ရမယ်ငါ။ငါမကြောက်ရဘူး။ငါရေးရင်စွာအသက်ရှင်ရမယ်။သင်အဲ့လိုမျိုးခံစားပြီးအိမ်ပြန်သွားတယ်။ဒါပေမဲ့အဲ့ဒီအရာကမိတ်ဆွေကိုပြောင်းလဲစေတာမဟုတ်ဘူးဖြစ်တယ်။ဘာကတကယ်ပြောင်းလဲစေတာလဲဆိုတော့ဖယားနဲ့သင်ကိုယ်တိုင်တွေ့ခြင်းကပြောင်းလဲစေတာဖြစ်တယ်။ဒီတော့ငါအချင်းခွန်အကြီးတဲ့စစ်တရေဆိုတာသူလူတယောက်ကလာပြောတာမဟုတ်ပါဘူး။အပိစကားတခုမဟုတ်ပါဘူး။ကောင်းကင်ကနေလာတဲ့ဒိုက်ရိုက်အတန်ဖြစ်တယ်။ဟာလေလုယာ။ဒီနေ့တင်းကိုရဲရဲစေတာကျမရဲ့အတန်မဟုတ်ဘူးဖြစ်တယ်။ဒီနေ့ဖယားသခင်ရဲ့ကောင်းကင်ကနေလာတဲ့ဒိုက်ရိုက်အတန်ကမိတ်ဆွေကိုပြောင်းလဲစေမှာဖြစ်တယ်။ဒါကြောင့်ကျမတို့ဟာဖယားသခင်နဲ့တပါဝါလုံးတွေ့ဖို့ရန်အတွက်လိုအပ်တယ်။တပါဝါလုံး supernatural encounter ဖြစ်ဖို့ရန်အတွက်လိုအပ်တယ်။တပါဝါလုံးဖယားခင်နဲ့မျက်နှာချင်းဆိုင်တွေ့ဖို့ရန်အတွက်လိုတယ်။ဘယ်နှယောက်ကအရင်တည်းစံလဲ။ကိုရောကျွန်တော်ကျမကိုရောနဲ့မျက်နှာချင်းဆိုင်တွေ့ချင်တယ်။ကျမရဲ့အထင်းထဲမှာစံမမှုအားလားဖြစ်တယ်။ကိုရောကျမကိုရောနဲ့မျက်နှာချင်းဆိုင်တွေ့ချင်တယ်။ဘာဖြစ်လို့လဲဆိုတော့ကျမဖယားနဲ့မျက်နှာချင်းဆိုင်တွေ့ဖူးလို့ဖြစ်တယ်။ကျောင်းမေးမယ်ဆရာမတပြားတကင်းတဘာဝလို့တွေ့နိုင်လားကျွန်တော်ပြောပြမယ်ဖယားတကင်းတဲ့တဘာဝလို့တွေ့နိုင်တာဖြစ်တယ်ဖယားတကင်းဟာကျမကိုအချိန်ချင်းတဘာဝလို့တွေ့ခံခဲ့တယ်ဒါနဲ့အဲ့ဒီဖယားကဒီနေ့မှလည်းမိတ်ဆွေကိုအတွေ့ခံမှာဖြစ်တယ်ဖယားကဘယ်တော့မှအသက်ရှင်ရဲ့သားနဲ့အလုံးမလုံးတဲ့ဖယားမဟုတ်ဘူးဖယားကအသက်ရှင်နေဆိုယုံနေမလားဖယားကအသက်မရှင်ကျမတို့အလုံးပွဲပြီးနေပြီဖြစ်တယ်အမေဖယားကအသက်ရှင်တယ်အသက်ရှင်တဲ့အတိုင်းပဲဒီညမှာလည်းအလုံးလုံးမှာဖြစ်တယ်ဟာလေလုယာဒီနေ့လည်းမှာအလုံးလုံးတယ်ဒီညမှာအလုံးလုံးမယ်မနေ့ကနေ့မှာလည်းအလုံးလုံးမှာဖြစ်တယ်ဘာလို့လဲဆိုတော့ဒီညမှာအသက်ရှင်နေတဲ့အတွက်ကြောင့်ဖြစ်တယ်ဒါပေမဲ့အဲ့ဒီအသက်ရှင်နေဖယားနဲ့ကျမတို့ကတွေ့ဖို့လိုတယ်အဲ့ဒီဖယားကလည်းမျက်နှာချင်းဆိုင်မြင်ဖို့ရန်တော့လိုအပ်တယ်ကျမကိုမြင်လို့သင်ပြောင်းလဲမှာမဟုတ်ဒီဖယားတကယ်မဒီ conference ထဲမှာမြင်မပြောင်းလဲမှာဖြစ်တယ်ဘေးစရာတရားဟောကောင်းတယ်ဟိုစရာမတရားဟောကောင်းတယ်ဒီစရာကပုံပြီးတော့ကောင်းတယ်အဲ့ဒါကိုမြင်လို့ပြောင်းလဲမှာမဟုတ်ဘူးဖြစ်တယ်ဖယားတကယ်နဲ့ဒီ conference ထဲမှာမျက်နှာချင်းဆိုင်တွေ့မှာကျမတို့ပြောင်းလဲမှာဖြစ်တယ် hallelujah အဲ့တော့ကျမတို့အနေလုံးသားတွေကိုဖွင့်ပြီးတော့ဖယားကိုပြောရမယ်ကိုရောကိုရောနဲ့ကျွန်တော်တွေ့ချင်တယ်ကိုရောကျွန်တော်ကိုစကားပြောပါTransform ကြည့်စီပါပြောင်းလဲသွားစီပါကျွန်တော်ကအခုခီးတောင်တို့လူမျိုးဖြစ်တယ်ကြောက်ရွံ့နေတဲ့သူဖြစ်တယ်မျိုးထဲမှာတော့အယုတ်ဆုံးတော်သူဖြစ်တယ်အားငယ်ခြင်းဘလောက်တော့မှခီးတောင်ထဲမှာရှိလဲဆိုရင်လေဖယားကလည်းကျွန်တော်ကလည်းအမျိုးထဲမှာတော့မှအယုတ်ဆုံးသူဖြစ်တယ်အားအနေဆုံးတော်သူဖြစ်တယ်သင်အချိန်တွေကလည်းရောက်ကောင်းရောက်နေလိမ့်မယ်ဒါပေမဲ့ဖယားကကိုစုတောင်းမှာကိုတော့ကျွန်တော်ကိုအတွေ့ခံပါဒီ conference မှာပြန်သွားရင်အရင်ကခီးတောင်လိုမျိုးကျွန်တော်မပြောင်းချင်ဘူးခီးတောင်ထိုးချသွားတယ်ခီးတောင်လိုမျိုးကျွန်တော်အိမ်ပြန်ရတဲ့အခွင့်ကိုရချင်တယ်အဲ့ဒီကျွန်တော်ကိုရောနဲ့ကျွန်တော်ညနေချင်းဆိုင်တွေ့မှရမယ်ကိုရောကိုကျွန်တော်တွေ့ချင်တယ်ကိုရောကိုကျွန်တော်မြင်ချင်တယ်ကိုရောကိုတဘာဝလုံးမြင်ချင်တယ်တဘာဝအတိုင်းပဲမဟုတ်တဘာဝအတိုင်းဆရာတွေတရားဟောတာကိုကြားယုံလေးမဟုတ်တဘာဝအတိုင်းဖယားသခင်ရှိတယ်ဆိုတာသိယုံလေးမဟုတ်ဘူးမျက်နှာချင်းဆိုင်ခီးတော်ဖယားကိုမြင်တယ်လို့မျိုးမိုးရှေဖယားကိုမြင်တယ်လို့မျိုးအာဗြဟံဖယားသခင်နဲ့တွေ့တယ်လို့မျိုးကိုရောနဲ့ကျွန်တော်တွေ့ချင်တယ်လို့ကျမတို့ကပြင်ကြတဲ့ဆန္ဒရှိဖို့ရတယ်လို့လေအဲ့ဒီနေရာကကျမတို့ဘဝကိုပြောင်းလဲစေမယ့်နေရာဖြစ်တယ်ကျမလွန်ခဲ့တဲ့2014လို့ကျမရဲ့အသက်တာမှာကျမဟာတဲ့အောင်ဆရာမတယောက်ဖြစ်လာတယ်။
ကျမအတင်းတော့မှာအတင်းသား200ကျော်300ကျော်ရှိတယ်။ဒါမဲ့ကျမအထဲမှာတည်တယ်။ကျမတခုခုလိုနေတယ်။ကျမအတင်းတော့ထဲမှာအပြောင်းလဲဖြစ်လာတာ။ကျမမြင်ချက်တယ်။အဲ့ဒီတော့ဘုရားကကျမကိုဘေးကိုပို့လိုက်လေဆိုတော့ conference တခုပို့လိုက်။စင်ကာပူနိုင်ငံမှာရှိတဲ့ Kingdom Invasion ဆိုတဲ့ conference ကိုဘုရားကျမကိုပို့လိုက်။အဲ့ဒီ conference ကိုကျမရောက်သွားတဲ့အခါမှာကျမဘုရားခင်ကိုဒီစုတခုကိုတောင်းတယ်။ကိုတော့ကျမကိုအတွေ့ခံပါကျမကိုရိုနဲ့မတွေ့လို့မရကျမကိုရိုနဲ့မျက်နှာချင်းဆိုင်တွေ့မှရမယ်ကိုရိုတကူကိုကျမဆံမှတ်တယ်ကျမအသေးလေးမှလည်းတရားဟောတဲ့ဆရာလေးရှိမှတယောက်ပြီးတယောက်ထွက်သွားတယ်သူတို့ရဲ့အတန်ကိုကျမကြားတယ်ဒါပေမဲ့ကျမအသေးလေးမှဘာဆံမှတ်လဲဆိုတော့ဖယားတခင်ကျမကိုတိုက်ရိုက်ပြောမယ့်အတန်ကိုကျမဆံမှတ်တယ်တရားဟောခြင်းတွေကောင်းပါလေဒါပေမဲ့အဲ့ဒီအသေးကနေဖယားရဲ့အတန်ကိုကျမကြားခြင်းလေဖယားရဲ့ rema စကားကိုကျမကြားခြင်းလေလက်ရှိဖယားပြောနေတဲ့စကားကိုကျမကြားခြင်းလေကျမစွတ်တောင်းနေဖယားခင်တယ်မှာကျမစာငတ်တယ်ဖယားရဲ့မျက်မှောက်တော်ကိုမျောလင့်တယ်မျောလင့်တဲ့အတိုင်းပဲဖယားခင်ကအဲ့ဒီနေ့မှာစတင်ပြီးအလုံးလုံးလာတယ်ညမှာကျမအပေါ်မှာဖယားခင်တကူးတကူးကစဉ်းစားလာတယ်ဖယားခင်ကျမကိုတပါဝါလွန်လာရောက်ပြီးတော့အတွေ့ခံတယ်ဖယားရဲ့မင်းနဲ့ဘလောက်တော့မှကျမရဲ့အသက်တာထဲမှာဖယားခင်ကတဘာဝလုံးလုံးလေးဆိုတော့ electric လို့ပဲကျမရဲ့ခန္ဓာကိုယ်တစ်ခုလုံးကတုန်ခါသွားတယ်ကျမပြစ်လဲတာဒီအရှိန်ကနေပြီးတော့ဟိုးအဝေးကြီးကိုကျမလွင့်သွားတယ်ပြစ်လဲသွားပြီးတော့ကျမအပေါ်မှာဖယားရဲ့ဘုန်းတော်ရဲ့လွန်မိုးခြင်းကိုကျမသိသိစွာခံစားရကျမအသက်တာမှာငိုစရာပါအကြောင်းမှမရှိဘူးဒါပေမဲ့ကျမလည်းအကြီးကျယ်ငိုတယ်အာရပါရငိုပလိုက်ဘာကြောင့်မလို့လဲဆိုဖယားဘုန်းတော်ကကျမအပေါ်မှာဖြည့်ပေးလို့ဖြစ်တယ်။ဖယားကဘုန်းတော်ကျမအထဲမှာဖြည့်လာတဲ့အခါမှာဖယားကစတယ်မြေကျမကိုပြောင်းလဲပေးခြင်းလုပ်ပေးတာဖြစ်တယ်။ဟာလေလုယာ။အပြောင်းလဲတွေလုပ်တဲ့အခါမှာကျမတို့နားမလည်နိုင်တဲ့ပုံစံတွေနဲ့ဖယားကအလိုလိုတာဖြစ်တယ်။အချို့လူတွေငိုတယ်၊အချို့လူတွေရှိတယ်၊အချို့လူတွေလွန့်ထွက်သွားတယ်၊အချို့လူတွေချက်သေးသေးသွားတယ်။အုံးမင်းသက်ပြီးတော့ဖယားကပုံမှာမြင်သွားတယ်အချို့လူတွေကောင်းကင်တမန်တွေမြင်တယ်ခီတောင်လိုမျိုးပဲအချို့လူတွေဖခင်ရဲ့အသက်ကိုရှင်းလင်းစွာကြားရတယ်ပုံစံအမျိုးမျိုးနဲ့ဖြစ်တယ်ဒါပေမဲ့အရေးကြီးတာကဖခင်ကတဘာဝလွန်လာရောက်အတွေ့ခံဖို့ရန်ကြွဖြစ်တယ်ဖခင်ကကျမအပေါ်မှာတဘာဝလွန်လာရောက်ပြီးအတွေ့ခံလဲခံကျမဘဝပြောင်းလဲသွားတယ်ကျမအဲ့ဒီ conference ကနေပြန်တဲ့အခါမှာကျမရဲ့ ministry မှာအရင်နဲ့မတူတဲ့အရာတွေဖြစ်လာတယ်ပါရပြစ်လာလေဆိုတော့နမိတ်လက္ခဏာတွေအသင်းတော်မှာစတင်ပြီးနေရာယူလာတယ်။ဖခင်ရဲ့ဘုန်းတော်ကအသင်းတော်ထဲမှာနေရာယူတဲ့အခါမှာဖခင်တခင်ရဲ့မျက်မှောက်တော်တွေလူတွေခံစားပြီးတော့အရင်တော့ကကျမတို့အသင်းတော်ကဝိညာဉ်တော်နဲ့ပြည့်ဝပါတယ်။အခြားသောဘာသာစကားပြောပါတယ်။ဒါပေမဲ့အခြား manifestation တွေမဖြစ်ဘူး။ဒါပေမဲ့လေထူးခြားတဲ့ဖခင်ရဲ့ဘုန်းတော်ဆင်းသက်လာတဲ့အခါမှာအသင်းသားတွေကနိုးထလာကြတယ်အရင်ကပိုပြီးအဝင်ကလေးလို့လာကြတယ်အရင်ကမတူရမနဲ့ဖခင်ရဲ့မျက်မှောက်ပေါ်ထဲမှာလူတွေကနှိမ့်ညွန်လာကြတယ်ဆုတောင်းတဲ့အချိန်တွေတိုးလာကြတယ်လူတွေပိုပြီးဆုတောင်းတဲ့အခါမှာလူငယ်တွေကပိုပြီးနိုးချလာတာဖြစ်တယ်တိုင်းပြည်ထဲမှာပြောင်းနေတဲ့သူတွေကများလာတာဖြစ်တယ်မလေးရှားမှာအသင်းတော်ဟာတစ်နှစ်အတွင်းမှာအသင်းသား200ကျော်ဟာနေပြီးတော့ဘာဖြစ်လာလဲဆိုအသင်းသား900ကျော်ဖြစ်လာတယ်ဒါဘယ်ဖြစ်လာအသင်းတော်မှာနမိတ်လက္ခဏာတွေဖြစ်လာhome city seku akunna se to bwa de a ya ga ni pi lo aku ta ya thi to bwa la de wow hallelujah ba cha mo lo a lo myo phin ma le so lo phaya thakin ye de ko lo chuma a paw ma ta yaut la de a twa chang phin de phaya thakin ga le ta ba wa lo tu lu le ne twi song pi dai twi song pi dai ma a pyaung le de ji so phin de ti ni chuma lo lo ni da အဲ့ဒီတဘာဝလို့ဘုရားနဲ့တွေ့ဆုံခြင်းဖြစ်တယ်။အဲ့ဒီတော့ကျွန်တော်တို့စာငတ်ဖို့ရန်ကြလို့လေ။ကိုတို့ဒီ conference ကိုကျွန်တော်လာတာ။ဒီတိုင်းပဲကျွန်တော်မပြောင်းချင်ဘူးကိုတော့။ကျွန်တော်ဆရာတွေတရားဟောချက်ကောင်းအောင် notes လိုက်ရေးပြီးတော့အချို့လူတွေ notes ရေးတယ်။အရင်ကောင်းတယ်။ဒါပေမဲ့ကျွန်တော်အားပေးချင်တယ်။အတိပဲမရတော့ပါနဲ့။ဘုရားနဲ့တွေ့ပါစေ။ခီတော်ကိုပြောင်းလဲစေတာဟာဘုရားနဲ့မျက်နှာချင်းဆိုင်တွေ့ခြင်းဖြစ်တယ်။Hallelujah. Amen. ဖယားတကယ်တည်းနဲ့ချင်းဆိုင်တွေ့ဖို့ရန်အတွက်အရေးကြီးဆုံးဖြစ်တယ်။ Amen. အဲ့ဒီမျက်နှာချင်းဆိုင်တွေ့ဖို့ရန်အတွက်ဘာလို့ပို့လို့လဲ။ဒီနေ့ကျမတို့အသက်တာထဲမှာစာငတ်ဖို့ရန်အတွက်နံပါတ်1အရေးကြီး။အဲ့ဒီပြင်ကျမတို့အခြားလူတွေကိုဂရုမစိုက်ဖို့ရန်အတွက်အရေးကြီး။ကျမတို့တစ်ခါတည်းမှာဖယားကိုစာငတ်တယ်။ဖယားမျက်မှောက်တော်ကိုစာငတ်တယ်။ဒါပေ
mere bhaya lu o ayum sai chuma ari conference ma chuma bhaya lo pyo de ko lo dia ni pyan yin chuma ye atin lo ma ma tu de thu cha mu ri ko chuma myin chin de atin lo ta khu lo mo pyan le sei da ko lo phit de soa chuma ti de ari twa ko lo ne chuma ne tui ma ya me chuma bhaya ko pyo de kha bhaya kan sa de mi chuma de ma a lo lo la de da mae ari lo myo phit la pu ye twa chuma bhaya kan ko sa ma ya chuma bhaya kan ko pyo de dinia ka ne ko lo ma to thi be ne chuma ma pyan de chuma ye she ma she de khou mo chuma kain na de chuma stay say ye she so ma la de she she so ma she de niya wo chuma kain na de bhaya kan ko pyo de ko lo chuma ma to thi ba ko lo chuma ma to thi be ne chuma aim ma pyan nai mu be ya lu de chuma wo wine chi phit chin lo ari conference ma le singapore ma tat tat de so bi me le myama lu myo to to mya mya shi de ari ma phit chin lo သူတို့အတင်းတော်မှာကျမကပြန်ပြီးသွားတရားဟောမှဖြစ်တယ်။လာမယ့်တင်းငွေလေးလေးမှာ။သူတို့အားလုံးကအတင်းသားတွေဖြစ်တယ်။သူတို့ကျမဘေးမှာကြည့်ပြီးတော့ဒီဆီယာမအချင်းချင်းငိုနေတယ်ရှေ့မှာ။ဟိုရုပ်ပြစင်းပြက်ကျမဘယ်လိုငိုလဲဆိုရင်ကျမရှေ့မှာနှက်ချီတွေရောမျက်ရည်တွေရောအိုင်လိုက်ဖြစ်နေတယ်နော်။အဲ့ဒီအချိန်မှာကျမကကင်ပြီးတော့မျက်နှာကိုမြေကြီးနဲ့အပ်ထားတယ်ဆိုတော့စဉ်းစားကြည့်တော့ဘယ်တော့မှကြည့်ရစိုးနေမလဲဆိုတာနော်။နှက်ချီတွေလည်းကျမမျက်နှာမှာမြေကြီးတွေလည်းကျမမျက်နှာမှာနော်အောက်ကဖုံတွေလည်းကျမမျက်နှာမှာအားလုံးပြည့်တယ်နော်အဲ့တော့ဒါပေမဲ့အဲ့ဒီလူတွေကလေကျမနားမှာကြည့်ပြီးဒီလိုထင်ကောင်းထင်လိမ့်မယ်ကျမစိတ်ထဲမှာတွေးတယ်သူတို့ငါ့ကိုဘာများအပြစ်နာမဒရစရာရှိလို့အဲ့လောက်ကငိုနေလည်းမသိဘူးလို့ထင်ဒုက္ခပဲဘာဖြစ်လို့ဆိုလာမယ့်တနေ့ငွေနေ့မှာသူများအတင်းတော်မှာသွားပြီးတရားဟောမှာနော်တိတ်ခါမရှိလိုက်တာလို့သူများထင်ဘလို့လို့မလဲကျမကစဉ်းစားစရာအကြောင်းရှိတယ်ဒါပေမဲ့ကျမဆုံးဖြတ်တယ်ကိုတော့အဲ့ဒီလူတွေကိုကျမဂရုမစိုက်ပါဒီနေ့အရေးကြီးတာကိုလိုနဲ့ကျမတွေ့ဖို့ရန်ဆိုဖြစ်နေတယ်။ဒီနေ့သူတို့ကကျမကိုကိုလိုနဲ့တွေ့စီမှာမို့ကျမဒီနေ့ကိုလိုနဲ့တွေ့ဖို့ရန်ဆိုအရာအားလုံးကိုထားခဲ့ဖို့ရန်ဆိုလိုအပ်တယ်။ကျမသူတို့ကိုမေ့ပြရတယ်။ဒီနေ့အားပေးခြင်းနဲ့ဒီနေ့သင်ဖျားခင်နဲ့တွေ့ခြင်းနဲ့ဆိုရင်တဝင်းခြင်းကိုသင်မေ့ပြဖို့ရန်ဆိုလိုအပ်တယ်။ဟာလေလုယာ။အချို့သူတွေဒီနေ့ညမှာဖျားခင်တင့်ကိုအတွေ့ခံမှာဖြစ်တယ်။ဖျားခင်တင့်ကိုလေကျမပြောမယ်ဖယားရဲ့မျက်မှောက်တော်လေးကိုဝင်တဲ့အခါမှာတဲတော်ကသူကတဲတော်ဝန်းရှိတယ်တန်ရှင်းရဌာနရှိတယ်ပြီးအသွင်းဆုံးမှာဖယားနဲ့တွေ့တဲ့အတန်ရှင်းဆုံးဌာနဆိုတာရှိဒီတဲတော်ဝင်တဲ့မှာကယေပရောဟိတ်လေဝိသားတွေအဖြစ်ဖြေမဲ့လူတွေအားလုံးကတဲတော်ဝင်တဲ့မှာရှိလူတွေအများကြီးရှိဒါပေမဲ့အဲ့ညမှာဖယားခင်မရှိသေးဘူးတန်ရှင်းရဌာနလေးမှာဝင်သွားတဲ့အခါလူချို့တွေရှိတယ်ယေဘရောဟိတ်တွေရှိတယ်ဒါပေမဲ့အဲ့ဒီညမှာဘုရားခင်မရှိသေးဘူးအသက်ရှင်ဆုံးဌာနထဲမှာဘုရားသခင်ရှိတယ်ဘုရားဘုန်းရှိတယ်ဒါပေမဲ့အခြားလူမရှိဘူးယေဘရောဟိတ်မင်းတပါးတည်းပဲရှိတယ်ယေဘရောဟိတ်မင်းတပါးတည်းနဲ့ဘုရားသခင်နဲ့နှစ်ယောက်ထဲမျက်နှာချင်းဆိုင်တွေ့တဲ့နေရာဖြစ်တယ်ဘုရားနဲ့တွေ့တဲ့နေရာဆိုတာကလေဘယ်သူမှမရှိတဲ့နေရာဖြစ်တယ်ဟာလေလုယာအဲ့လိုပြောလို့သာဆိုရင်ဆရာမကျွန်တော်တို့ဒီအခန်းထဲကထွက်လာရမလားကျွန်တော်တယောက်တည်းအခန်းထဲကိုသွားရမလားအဲ့ဒါကိုပြောချင်တာမဟုတ်လူတွေတဲ့အနာမှာရှိနေရင်လည်းပဲဒီနေ့သူတို့ကိုမေ့ပျောက်ထားရမှာဖြစ်တယ်သူတို့ကတဲ့အတွေးထဲမှာသူတို့ကတဲ့အာယုံထဲမှာသူတို့ကတဲ့နှလုံးသားထဲမှာမရှိပါစေနဲ့ဖယားခင်တပါးဒီကသာလေသင်မြင်တဲ့အရာဖြစ်ပါစေဖယားခင်တပါးဒီကသာလေသင်ဆောင်ရတဲ့အရာဖြစ်ပါစေဖယားခင်တပါးဒီကသာလေသင်အလိုချင်ဆုံးသောအရာဖြစ်ပါစေဖယားခင်တပါးဒီကသာလေသင်လိုချင်တဲ့အရာဖြစ်တယ်ဆိုရင်အဲ့ဒီနေရာမှာဖယားခင်ကသင်ကိုတဘာဝလို့အတွေ့ခံမှာဖြစ်တယ်ပြောပါဦးကျွန်တော်တဘာဝလို့တွေ့ဆုံးချင်လိုချင်တယ်လို့ဖယားကိုပြောပါဦးကျွန်တော်တဘာဝလို့တွေ့ဆုံးချင်လိုချင်တယ်အာမင်ဟာလေလုယာဒီနေ့သင်ဟာတဘာဝလို့ဖယားခင်နဲ့တွေ့ဆုံးမှာဒီနေ့သင်ဘဝဟာပြည့်စုံမှာဖြစ်တယ်သင်ဘဝဟာပြောင်းလဲမှာဖြစ်တယ်ဂီတောင်လိုပဲမိမိလူတွေကိုကြုံခံရပြီကနေကယ်နှုတ်နိုင်မှာတဘာဝလို့ဖယားနဲ့တွေ့တဲ့သူတွေဖြစ်တယ်ချို့လူတွေကဖယားကိုတည်ရင်လုံလောက်ပြီလေဖယားကြောင့်တွားရင်လုံလောက်ပြီလေဆေဖို့တဖို့ထဲ့ရလုံလောက်ပြီလေတော်ပြီပေါ့ခရိယံကောင်းတဲ့ခရိယံတယောက်ဖြစ်နေပြီပဲမဟုတ်သေးဘူးညီကောင်မောင်မတော်ဒီနေ့ဖယားတကယ်နဲ့တဘာဝလုံတွေ့ဖို့လိုသေးတာဖြစ်တယ်ဖယားတကယ်ဟာတဘာဝလုံဖယားဖြစ်တယ်
ဖယားကတဘာဝလုံးအတွေ့ခံတဲ့ဖယားဖြစ်တယ်။သင်ကိုတဘာဝလုံးအတွေ့ခံပြီးပြီးတော့မယ်ဖယားမို့သင်နဲ့တဘာဝလုံးအလုံးလုံးအောင်မယ်ဖယားသခင်ဖြစ်တယ်။အဲ့ဒီတချမတော့ဖယားခင်တဲ့တဘာဝလုံးနေပေတဲ့မှာတွေးဖို့ရန်ကြွလို့အပ်တယ်။ဟာလေလုယာ။ဖယားကအဲ့ဒီတဘာဝလုံးနေပေတဲ့ကိုတွားချင်လေ။ရှောက်လန်းချင်လေ။ကိုရောကျွန်တော်ချမတဘာဝလုံးနေပေတဲ့ကိုခေါ်သွားပါ။ချမဖယားကိုဆုတောင်းနေကိုရောချမထိုင်နေတဲ့နေရာမှာတဘာဝလုံးနေပေဖြစ်စီပါကိုရိုနဲ့တွေ့ချင်တယ်တဘာဝလုံးဖခင်ကျမနဲ့အတွေ့ခံရကျမဘွားဟာပြောင်းလဲသွားတာဖြစ်တယ်တိတိမိတ်ဆွေတိလာတန်ပြောလိုက်မယ်ဆရာမကျွန်တော်ဖခင်နဲ့တဘာဝလုံးတစ်ချိန်တွေ့ဘူးလေတစ်ချိန်တွေ့ုံနဲ့မလုံတော့ဘူးဖြစ်တယ်အချိန်ချင်းဖခင်နဲ့ပြန်တွေ့ဖို့ရန်အတွက်လိုအပ်တယ်အာမင်ဟာလေလုယာဖခင်ရဲ့ခင်နဲ့တဲ့အချင်းချင်းတွေ့ချုံချင်းအပြစ်ဘာပြလာမလဲဆိုဘုန်းတော်တဆင့်မတဆင့်တို့ဖယားကငါတင့်ကိုပို့ဆောင်မှာဖြစ်တယ်တဘာဝလုံးဖယားကတင့်ကိုတွေ့ဆုံချင်းကနေတာရွနဲ့နဲတဲ့တဘာဝလုံးတွေ့ဆုံချင်းတဲ့ကိုဖယားကတင့်ကိုခေါ်သွားခြင်းနဲ့အဲ့ဒီကမတဲ့ဟာတာရွဘုန်းတော်နဲ့ပြုပြင်ခြင်းကိုခံရမယ်ဘုန်းတော်နဲ့လွန်မိုးခြင်းကိုခံရမယ်ကျမကဖယားကငါဘုန်းတော်နဲ့မှာတွေ့ခြင်းအပြစ်ပြောင်းလဲလာတယ်ဒါပေမဲ့ကျမတတ်တာထဲမှာဖယားကငါနောက်တဲ့ဘုန်းတော်တဆင့်မှာဖယားနဲ့တဘာဝလုံးတွေ့ဆုံချင်းအပြည့်တာရွေးပြောင်းလဲလာတယ်ကျမဖယားကင်းတဲ့တဘာဝလုံးထပ်ပြီးတွေ့ဆုံချင်းအပြည့်တာရွေးပြောင်းလဲလာတယ်ဒီနေ့တင့်ကိုတာရွေးပြောင်းလဲစေတာဟာဖယားကင်းတဲ့တဘာဝလုံး encounter ဖြစ်ခြင်းဖြစ်တယ်တွေ့ဆုံချင်းဖြစ်တယ်ဒီနေ့ညနေမှာဖယားကင်းဟာမိတ်ဆွေနဲ့တဘာဝလုံးတွေ့ချင်တယ်မိတ်ဆွေကိုတဘာဝလုံးပြောင်းလဲပေးခြင်းလေမကြခင်မှာဒီညမှာဘုရားကပြုတ်မဲ့အရာတွေအတွက်မိတ်ဆွေကိုတဘာဝလုံးနေပယ်တဲ့ကိုဘုရားကလာစေခြင်းလေသူတဘာဝလုံးတင်ကိုတိုးထီးမဲ့အရာတွေကိုဘုရားကမိတ်ဆွေကိုစသမီစာနဲ့စေခြင်းတာဖြစ်တယ်ဟာလေလုယာဟာလေလုယာခဏလောက်အားလုံးမတရားကျမနဲ့အတူတူခဏလောက်စာငတ်ရအောင်ဒါဟာကျမအော်တခုတ်ခေါ်တာမဟုတ်ပါဘူးဒါပေမဲ့ကျမစာပြီးစာငတ်စေခြင်းလေဘုရားကတဘာဝလုံးတင်ကိုတိုးထီးဖို့ရန်အတွက်ကိုယ်တော်ကျွန်တော်တရားဟောချက်ပဲမကြားချင်ပါဘူးကိုတော်ကျွန်တော်ကိုရိုနဲ့တဘာဝလုံးတွေ့ချင်တယ်ကိုတော်ဟာတဘာဝလုံး supernatural god ဖြစ်တယ်ဆိုရင် meet me supernaturally god meet me lord လေဒီနေ့ကောင်းကင်တမန်နဲ့အပြည့်တွေ့ဆုံးပါတဘာဝလုံးကိုရိုရဲ့တောညာတဲ့တန်ကိုကြားစေပါတဘာဝလုံးကိုရိုရဲ့အတန်တော်ကိုကြားစေပါဆုတောင်းရအောင်အားလုံးဆံငပ်ပြီးတော့ဘုရားကိုပြောရအောင်ဟောရမရှန်တလာမရေတေတေတေဝိညာဉ်တော်ဝိညာဉ်တော်ဝိညာဉ်တော်လာပါဝိညာဉ်တော်လာပါဝိညာဉ်တော်လာပါဝိညာဉ်တော်သွန်လောက်ပါဝိညာဉ်တော်တို့ချီပါဝိညာဉ်တော်စကားပြောပါတဘာဝလုံးတွေ့ဆုံပါတဘာဝလုံးစကားပြောပါတဘာဝလုံးအတွေ့ခံတော်မူပါဝိညာဉ်တော်ဟောရမရှန်တလာမရေတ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 ေShanta la mayanda la mayanda le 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 Sira mayanda la marre che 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 Rama ya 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 We want to meet you supernaturally God We want to meet you God Oh Shanta lama We just don't want to know you We want to see you face to face we want to meet you supernaturally god rama shata lama yande te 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 sira ba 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 de la ba yanda la ba ya da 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 kuro go twi chin ne kuro go myin chin ne the ba wa lo hallelujah kia ya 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 Siramaya da la barre je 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 Siramaya ya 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 Chano ye na long ga The power lo twi Tine be ga lu go me tha ya Be ga lu go ma chi ba ne Tine phaya kin go be chi ba Phaya kin go be sa ngat ba Tine go pyaung le se ra phaya thakin phit de Oh te twi bo lo ra phaya thakin phit de Rama shata la maya de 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 Si yaba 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 re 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 shata Oh Lord thank you Lord Jesus Hallelujah Hallelujah Kuro go Jesus tene pa Yeshu namale tamiro su taung ba re pa Amen Alome pyan thai ya Chuma ai ni ma phaya go sa ngat pi lo Chuma su taung ne kha
ဘာဖြစ်လာလဲဆိုတော့စစ်မှုမှတရားဟောတဲ့လူတွေကသူတို့ဟောတဲ့အခါပါလေကျမဘာဖြစ်လာလဲသိလားအထဲထဲမှာသူတို့ပြောတဲ့အတန်ကိုပဲမကြားတော့ကျမဘာကြားလာလဲဆိုဖယားခင်စီကနေအတန်ကြားလာဖယားခင်ကျမနားထဲမှာလာပြောသလိုပဲဆာရာအေးဒါလို့ရမယ်ဒါလို့ရမယ်မင်းအတ္တမှာဒါတွေပြုတ်ပြင်ရမယ်ဖယားခင်ကျမကိုဓာတ်ရိုက်စကားပြောသလိုကျမခံစားရတာဖြစ်တယ်ဂီတောင်ကိုကောင်းငင်တမန်ကလာတွေ့ပြီးတဲ့အခါဖေကောင်းငင်တမန်ကဂီတောင်ကိုညွန်ကြားတယ်မင်းအဖေအိမ်ကိုပြန်ပါမင်းအဖေရဲ့အိမ်ကရုပ်ထုတွေကိုပယ်ရှင်းပါအဲ့တော့ဘသူပေးတဲ့ instruction လဲဖခင်သခင်ပေးတဲ့ instruction ဖြစ်တယ်အာမင်တင်းနေကျမတို့ကြားဖို့လိုတယ်ဖခင်ရဲ့အသံတော်ကိုကျမတို့ထိုင်နေလျက်နဲ့ကြားဖို့လိုတာဖြစ်တယ်အာမင် hallelujah hallelujah အာမင်တင်းနေကျမတို့ရဲ့အသက်တာကိုပြောင်းလဲစေတာဟာဖယားတခင်ရဲ့အတန်တော်ဖြစ်တယ်။အဲ့ဒီအတန်ကိုကျမတို့ကနားထောင်ရမှာ။အဲ့ဒီအတန်ကျမရဲ့ကျမခုံမှာနားထောင်နေရင်းနဲ့အဲ့ဒီအတန်ကိုကျမစကြားလာတဲ့အခါကျမလေကျမဖယားပြောတဲ့အတန်လွတ်သွားမှာဆိုလို့ကျမလိုက်ရေးတယ်။ကျမရေးနေရင်းနဲ့ကျမမျက်ရည်တွေကျလာတယ်။ကျမရဲ့ဘေးနားကလူတွေကဘာဖြစ်လဲသိလား။ဖယားရဲ့အတန်ကိုကြားပြီးတော့ရည်ကြတယ်။ကျမရဲ့အရှိမအချို့လူတွေကဖခင်ရဲ့အတန်ကိုကြားပြီးတော့ခုံကြတယ်ကျမကြည့်တယ်တရားဟောချက်ကတပုတ်တည်းဟောတာဒါပေမဲ့လူတွေအသီးသီးကရသွားတာမတူဘူးဖြစ်တယ်လူတွေအသီးသီးကကြားသွားတာမတူကြဘူးဖြစ်တယ်သူတို့ရဲ့ပြန်လဲတုံ့ပြန်မှုတွေလည်းမတူကြဘူးဖြစ်တယ်ဘာကြောင့်မို့လို့လဲအဲ့ဒီနေရာမှာဖခင်အတန်ကိုလူတွေကတိုက်ရိုက်ကြားနေလို့ဖြစ်တယ် hallelujah hallelujahဒီညမှာကျမဆူတောင်းတယ်။ဒီညဟာသင်နဲ့ဖခင်နဲ့တကယ်တွေ့တဲ့ညဖြစ်ပါစေ။သင်ဖခင်တကယ်နဲ့တွေ့ပြီးတော့ဖခင်ရဲ့အတန်ကိုသင်ဓာတ်ရိုက်ကြပါစေ။အာမင်။ဒီအတန်ကိုသင်ကြားတဲ့အခါမှာလေသင်အထင်မှပြန်လဲတုံ့ပြန်မှုတွေတူမှာမဟုတ်ဘူး။တယောက်နဲ့တယောက်ပြန်လဲတုံ့ပြန်မှုတူမှာမဟုတ်ဘူး။တယောက်နဲ့တယောက်ကြားရတဲ့အတန်ချင်းတူမှာမဟုတ်ဘူး။ဒါပေမဲ့အဲ့ဒါဟာဖခင်ကသင်ကိုပေးတဲ့ instruction ဖြစ်တယ်။ဖယားခင်တင်ကိုပေးတဲ့လမ်းညွန်မှုဖြစ်တယ်။ဂီတောင်ကိုဖယားခင်လမ်းညွန်တယ်လို့ပဲ။မိတ်ဆွေကိုဖယားခင်ကအရင်လမ်းညွန်မှာဖြစ်တယ်။အာမင်။အတရားသူချင်းမတ်စာအခန်းကြီး6မှာအငယ်25မှာဖယားခင်ကဂီတောင်ကိုဘာလို့ခိုင်းလဲဆိုတော့သွားပါတဲ့။ရစ်ပလင်းနေမင်းအပရဲ့နှွားကိုနှွားတိုးထီးတွေကိုဖြတ်ပြီးတော့ရစ်ပူစောပါ။ငါ့ကိုရစ်ပူစောပါ။ဘေးအဲ့ဒီနားမှာရှိတယ်ဘာလဖရားရဲ့ရစ်ပလင်တွေအားလုံးကိုဖျက်ဆီးပါအာမင်ဟာလေလုယာဖရားခင်ကဂီတောင်ကိုပထမဦးဆုံးပေးတဲ့ instruction ကဘာလဲဆိုတော့ရုပ်ထုတွေကိုဖျက်ဆီးပါဒီနေ့ကျမတို့အသက်တာထဲမှာဖရားခင်ကလေဘာလို့ခိုင်းလဲဆိုရင်ကျမတို့အထင်းထဲမှာရှိနေတဲ့ရုပ်ထုတွေကိုအရင်ဆုံးဖျက်ဆီးစေချင်တယ်ဒီကျမတို့အထဲထဲမှာရုပ်ထုတွေနေရာယူနေရင်ဘုရားခင်ကအဲ့ဒီနိုင်ငံကိုကယ်တင်လို့မရဘူးဖြစ်တယ်။ဣသရေလလူတွေကိုဘာကြောင့်မလို့ဘုရားခင်ကတိုင်းတပါးသားတွေရဲ့လက်ထဲကိုအပ်တယ်မစ်ဒရန်လူတွေရဲ့လက်ထဲကိုအပ်တယ်ဆိုရင်ဣသရေလလူတွေကရုပ်ထုတွေကိုနေရာပေးလို့ဖြစ်တယ်။ဘုရားခင်ကအဲ့ဒီရုပ်ထုတွေကိုပယ်ရှင်းမှအဲ့ဒီနိုင်ငံထဲမှာအလုံးလုံးလို့ရမှာဖြစ်တယ်။အာမင်။ဒီနေ့ဘုရားခင်ကကျမတို့ကိုပြောနေတယ်။ဒီနေ့ကျမတို့အသက်တာထဲမှာရှိတဲ့ရုပ်ထုတွေကိုဖေဖို့ရတော့လိုအပ်တယ်။အာမင်။ယုတ်ထုဆိုတာဘာလဲ။ဖယားတကယ်နေရာကိုအစားထိုးဝင်ယူထားတဲ့အရာတွေဖြစ်တယ်။အချို့လူတွေရဲ့ယုတ်ထုကတကယ်ယုတ်ထုအကောင်အထည်ကြီးဖြစ်ချင်မှဖြစ်နေတယ်။အချို့လူတွေရဲ့ယုတ်ထုကပတ်စံဖြစ်ရင်ဖြစ်နိုင်တယ်။အချို့လူတွေရဲ့ယုတ်ထုကအချို့သော relationship တွေဖြစ်နိုင်တယ်။အချို့လူတွေအတွက်ယုတ်ထုကအလုပ်တွေလည်းဖြစ်ကောင်းဖြစ်နိုင်တယ်။ဖယားတကယ်နေရာမှာအစာထိုးထားတဲ့အရာတွေဖယားကဒီနေ့ကျမတို့ရဲ့အသက်တာတွေကနေဖယ်စေခြင်းလဲဟာလေလုယာဒီနေ့ကျမတို့ဖယားသခင်ဟာသူနဲ့ကျမတို့ကြားထဲမှာဘေးအရာမှစီးသားထားတာမလို့ချင်ဘူးဖြစ်တယ်
tomorrow go any ayari, Payat king of Pema, tomorrow at Tatago, Payaga at Tombulo Yama today. Get out your Engane, Yotule go Payat can pay Kaine. Then at there a Negane, Yotule go pay boy and Ralore. There at Tatatekane, then Payat can Niyama, they are June Ayari, pay boy and Ralore. And any conference match, Tima Payat can go pure. Go to Jamal, don't you as a Gabioba, Payat and Jamal Babiola, Tila. สึกาอะยังทุซันเนี่ยจม้าก็เมียเยจ้าสิเลยสึกาဖြစ်တယ်จม้าก็บ่าลงนี่เลยซีเวตะคู่จม้ายောက်ตัวอาชีมาเสียก็เตียฮ้อนี่เนาะだเมจม้าก็พยาเนี่ยตุ่ยนี่ล่ะဖြစ်တယ်ไทเนี่ยญาติมาเวพยาเนี่ยตุ่ยพยาทีเนี่ยจม้าตุ่ยพี่တော့จม้ายุบายုံตะคู่เนี่ยโหจม้ายောက်ตัวอะนี่ยุบายုံเนี่ยมาจม้าก็อสีเวตะคู่มาไทนี่เด้だเมอะนี่อสีเวมาจม้าก็เลยอะนี่อสีเวเนี่ยมาไทนี่เด้ลูอโชรี่ จม้าก็อัปเจ็ดเต็มเลยพยาธิคินเลยရှိတယ်အစည်းဝေးတွေမှာထိုင်နေတယ်လူအချိုးတွေจม้าအပြစ်တင်เลยဖယားသခင်လည်းရှိတယ်အစည်းဝေးတွေမှာจม้าလည်းရှိတယ်အခြားလူတွေလည်းအစည်းဝေးမှာထိုင်နေတယ်จม้าဖယားပြောအပြစ်တယ်ကိုတော့အဲ့ဒီလူတွေကဒီလိုမကောင်းဘူးကိုတော့အဲ့ဒီခါမှာဖယားသခင်ကจม้าကိုဘာပြောလဲဆိုစာရာအေးအဲ့ဒီလူတွေမကောင်းပေမဲ့အဲ့ဒီလူတွေကိုမင်းခွင့်လွှတ်ရမယ်အဲ့ဒီจม้าဖယားသခင်ပြောတယ
ာဖြစ်တယ်သူတို့အဲ့ဒီဘုရားသခင်ကိုကျွန်မသူတို့မခွင့်မလွတ်ချင်ကိုတို့နာမည်ဖြတ်တဲ့လူတွေသူတို့တွေအမှုတော်ဆောင်ဖြစ်ပြီးတော့ကောင်းကောင်းအသက်မရှင်ကြဘူးကိုတို့ဘုံကိုရှုံချကြတယ်သူတို့ကျွန်မမကြိုက်ဘူးဘုရားသခင်ပြောနေတယ်ဘုရားသခင်ကပြောလေဆိုဆာရာရဲ့မင်းအသက်တာထဲမှာသူတို့ကိုခွင့်လွှတ်ဖို့ရန်တော့ငါအလိုရှိငါတို့စိတ်မဆိုးနဲ့ဘာဖြစ်လို့လဲဆိုတော့ငါကသူတို့ဘာပဲလုပ်လို့နာမည်မပြတ်နိုင်တဲ့ဘုရားသခင်ဖြစ်တယ်အဲ့ဒါကျမကိုရေးလေနှလုံးသားမှာလာထီးတယ်စဉ်းစားကြည့်လေဟုတ်တာပဲကျမမေ့နေဘုရားသခင်ကသူတို့နာမည်ဖြတ်တိုင်းတာနာမည်ပြတ်မယ်ဆိုရင်တော့ဘုရားသခင်ကဒီနေ့ဘုရားမဟုတ်တော့ဘူးဖြစ်တယ်ဘုရားသခင်ကဘသူနာမည်ဖြတ်ဖြတ်မပြတ်နိုင်ဘူးဖြစ်တယ်ဘသူကမှထီးခိုက်စေလို့မရဘူးဖြစ်တယ်သူရဲ့နာမကိုသူကိုယ်တိုင်ကာကွယ်ထားတာဖြစ်တယ်သူဘုန်းကသူဖြစ်ချင်းထဲမှာပဲရှိတာဖြစ်တယ်အာမင်ဒါပေမဲ့ဘာဖြစ်နေလဲကျမနှလုံးသားထဲမှာရုပ်ထုရှိနေတာကျမအထဲထဲမှာလူတွေကိုခွင့်မလွတ်နိုင်တဲ့ရုပ်ထုရှိနေတာဖြစ်တယ်အဲ့ဒီအရာကိုဘုရားကကျမကိုဖယ်စေခြင်းတယ်ဒီထဲမှာရှိတဲ့ညီကောင်မောင်မတွေအသက်တာထဲမှာလေဘေးရုပ်ထုတွေတဲ့အထဲထဲမှာရှိနေတယ်လူတွေကိုခွင့်မလွတ်ခြင်းနေလားတမို့ဘာသာရေးဆွဲလန်းခြင်းနေလားသမမောရဲ့လူမျိုးရေးဆွဲလန်းခြင်းနေလားသမမောရဲ့ငွေချေးရေးနေလားသမမောရဲ့မတရားတဲ့စီးပွားတွေလားမတရားသောမေထုံတွေလားဘေးအရာကဖယားတကင်းတဲ့တင်းတွေကိုတွေးဖို့ရန်အတွက်ဖယားမနှက်သက်တဲ့အရာဒီကျွန်တော်တို့ဘဝတွေမှာဘာရှိနေလဲကြီးတော်ကိုဖယားတကင်းကရုပ်ထုတွေအားလုံးကိုသူ့ရဲ့အိမ်ကနေဖယ်ခိုင်းတယ်လို့ဒီနေ့ဖယားတကင်းကကျွန်တော်တို့နှလုံးသားတွေကနေဖယ်စေခြင်းလေဖယားခင်ကတင့်ကိုအတုံးပြုတ်ဖို့ရန်အတွက်ဖယားခင်ကမိတ်ဆွေကိုဖိတ်သိမ့်ပြီးတော့လူတွေများစွာကိုယ့်ရဲ့နိုင်ငံမှာကိုယ့်ရဲ့နိုင်ငံကြီးကိုကယ်နှုတ်ဖို့ရန်အတွက်အရင်ဆုံးကျမတို့အထေတွေကရုပ်ထုတွေဖယားခင်ဖယ်စေခြင်းလေအဲ့ဒီတသက်ရှင်သောဝိညာဉ်တော်ကမိတ်ဆွေရဲ့နှလုံးသားကိုစကားပြောမှဖြစ်တယ်ဒီ conference ကိုမိတ်ဆွေအကြောင်းမဲ့ရောက်လာတာမဟုတ်မိတ်ဆွေကိုဖယားခင်ပြုတ်ပြင်ပေးဖို့ဖြစ်တယ်အဲ့မဲ့ဖယားခင်ကမပြုတ်ပြင်ခင်မှာတဲ့နှလုံးသားကိုအရင်ဆုံးစကားပြောမှဖြစ်တယ်။ဒီနေ့အဲ့ဒီအတန်ကိုနားထောင်ရအောင်။ကျမအဲ့ဒီ conference မှာဖယားရဲ့အတန်ကိုနားထောင်တယ်လို့ပဲ။ဒီနေ့ဖယားရဲ့အတန်ကိုတင်နားထောင်ရအောင်။ငါအထေကရုပ်ထုကဘာလဲ။ဖယားကကျမကိုအဲ့လိုပြောတဲ့အခါဆာရာရဲ့မင်းငါအတွက်မစိုးရိမ်နဲ့။ငါသူတို့ဘာလုပ်လို့ငါရဲ့ဘုံကဘယ်တော့မှမကြသွားဘူးဖြစ်တယ်။အဲ့လိုမျိုးဖယားပြောတဲ့အခါကျမအကြီးကြီးနောင်တရကျမဖယားတကယ်ရှေးမှာငိုတယ်ကျမအမှုတော်ဆောင်ဖြစ်တာ9နှစ်ရှိပြီအဲ့ဒီအချိန်မှာကျမအမှုတော်ဆောင်ဖြစ်တာ9နှစ်ရှိပြီဒါပေမဲ့ကျမအသေးသေးမှာလူတွေကိုအပြစ်တင်ခြင်းတွေခွင့်မလွတ်ခြင်းတွေနဲ့ကျမအသက်ရှင်ခဲ့ပါလားကျမနောင်တရပြီးတော့ဖယားတကယ်ရှေးမှာတောင်းပန်တဲ့အခါဘာဖြစ်လဲဆိုတော့အဲ့ဒီရုပ်ထုကလည်းကျမလွတ်မြောက်သွားတာဖြစ်တယ်ဟာလေလုယာကျမလွတ်မြောက်သွားတဲ့အခါမှာဖယားတကယ်ကကျမရဲ့အထေကနေအရှိန်ဟုန်ပြင်းစွာနဲ့အလုံးလုံးလုံးရလာတာဖြစ်တယ်အချို့တို့တို့ရဲ့ဖယားခင်တင့်ကို
chimaso atong pyo bo yan da sanna shi de da mae le chimaro the ga khun ma lut chin ni ga chimaro ko phaya ye dago do si sa lo ma ya a si ta tha da phit de sat tin pi lo chimaro a the de ma yot thu re ko phaya a nga bdu ko khun ma lut da shi le nga bdu ko ma le za da shi le nga bdu ko ma che nat da shi le bdu ko nga kha ti ni le bdu ko nga chi ma ya phit ni da le bian le san sa bo lo de a de yot thu re ko chimaro phe sha bo yan twa lo de phe a ya re ko phaya ta ke po bi nga nat tat ni le a de yot thu re ko phe sha bo yan twa lo de phaya ta ke ga pyo de twa ba phaya ne twe pi ye a mye ran pyu pyin sia shi da phit de phaya ta ke ga be do ma a chao me la a twe ma khan ma chimaro a pyo phaya ta ke la twe da ma ho အချို့လူတွေကဖယောင်းဝိညာဉ်တော်တိုးတိတဲ့ကလဲသွားတယ်အချို့လူတွေကတုံတယ်အချို့လူတွေငိုတယ်ဒါပေမဲ့ငိုပြီးပြီးတော့ဘုရားခင်အလိုရှိတာမဟုတ်ဘူးဖြစ်တယ်အဲ့ဒီရဲ့နောက်ကွယ်မှာကျမတို့အသက်တာပြောင်းလဲသွားဖို့ဘုရားခင်အလိုရှိတာဖြစ်တယ်လုံးဝမတူတော့တဲ့သူတယောက်ဖြစ်သွားဖို့အရင်တော့ဆာရာအေးမဟုတ်တော့ဘဲနဲ့ခွန်းလပြီးတော့လူတွေကိုပြန်ချစ်နိုင်တဲ့ဆာရာအေးဖြစ်လာတယ်ဟာလေလုယာဒီနေ့တဲ့တဲ့ကြောင့်ပါလေဘုရားသခင်ကလာအတွေ့ခံတာတင်ကိုလုံးလုံးပြောင်းလဲသွားစေချင်လို့ဖြစ်တယ်ဘုရားကရဲ့တကူတော်ဟာဒီနေ့ကျမတို့ကိုကျမတို့မပြောင်းလဲနိုင်နဲ့ကျမတို့ဘာသာကျမတို့ခွန်းမလွတ်နိုင်တဲ့အရာတွေကျမတို့ရဲ့အထဲမှာချီနောင်ထားတဲ့အရာတွေကိုခွန်းလွတ်နိုင်စေဖို့ရန်အတွက်ဘုရားရဲ့တကူကတက်နိုင်တာဖြစ်တယ်ကျမတို့မပြောင်းလဲနိုင်တဲ့အရာတွေကိုပြောင်းလဲနိုင်စေဖို့ရန်အတွက်ဖခင်ရဲ့တကူတော်ကဒီအလယ်မှာလာရောက်ပြီးအတွေ့ခံနေတာဖြစ်တယ်။မိတ်ဆွေတိလာဒီနေရာမှာဖခင်ကတိတ်တီးတဲ့ဖခင်ရဲ့ဘုန်းတော်ရှိနေတာဖြစ်တယ်။တိတ်တီးတဲ့ဖခင်ရဲ့မျက်မှောက်တော်ရှိနေတာဖြစ်တယ်။အဲ့ဒီမျက်မှောက်တော်ကတဲ့အပေါ်မှာနေရာယူနေတယ်။အဲ့ဒီမျက်မှောက်တော်ကတဲ့အပေါ်မှာလှူရှားနေတယ်။အဲ့ဒါဟာအကြောင်းပဲမဟုတ်ဘူးဖြစ်တယ်။တဲ့အထဲတွေကနေတင်ကိုယ်တိုင်မစိုးစားနိုင်တဲ့ရုပ်ထုတွေကိုဘုရားသခင်ဖယ်ပေးမှာမို့လို့ဖြစ်တယ်